မင်္ဂလာပါ project ရေးတဲ့အခါမှာဆိုလို့ရှိရင်အမှားကင်းဖို့လိုအပ်ပါတယ်နောက်တစ်ချက်အနေနဲ့ကတချို့ set တွေဆိုလို့ရှိရင်ကျွန်တော်တို့မေ့နေတာမျိုးတို့တချို့ code တွေဆိုလို့ရှိရင်ကျွန်တော်တို့မေ့နေတာမျိုးတွေရှိတတ်ပါတယ်အဲ့ဒီအခါမှာအစကလေးနဲ့တီးလိုက်ရုံနဲ့လိုအပ်တဲ့ code တွေကို suggestion နဲ့ပြုလုပ်ပေးသွားမယ် ID လေးတစ်ခုကိုမိတ်ဆက်ပေးပါမယ်သူကဘာလဲဆိုလို့ရှိရင် jailbreak ကနေပြီးတော့ထုတ်ထားတဲ့ WebStorm လေးဖြစ်ပါတယ် JavaScript နဲ့ပြုလုပ်ထားတဲ့ environment မှာဆိုလို့ရှိရင်သူကိုတော်တော်လေးကိုအသုံးများကြပါတယ်ဥပမာ real တွေမျိုးပေါ့သူကကြတော့ရေ30ပဲကျွန်တော်တို့ free သုံးလို့ရပါတယ်ရေ30ထစ်ကြော်ရတယ်ဆိုလို့ရှိရင်တော့ကျွန်တော်တို့သုံးလို့ရမှာတော့မဟုတ်တော့ဘူးအဲ့ဒီအခါမှာဆိုလို့ရှိရင်သူကို license အနေနဲ့ကျွန်တော်တို့ဝယ်ပြီးတော့ဝယ်သုံးမှရပါမယ် okay ဒါဆိုလို့ရှိရင်တော့ကျွန်တော် license နဲ့မဝင်ချင်ဘူးပေါ့နော်ရေ30ထစ်လည်းပဲကြော်သွားပြီဒါဆိုလို့ရှိရင်ပြန်သုံးလို့ရသေးတာလားဆိုလို့ရှိရင်သူကိုစပြီးတော့ကျွန်တော်တို့သုံးတဲ့အခါမှာဆိုလို့ရှိရင်တော့ account ဆောက်ပေးရပါတယ်ဆိုတော့ရေ30ပြည့်သွားတယ်ဆိုလို့ရှိရင်တော့နောက်ထပ် account ကိုပြန်ပြီးတော့ပြန်ဆောက်ပေးလိုက်ပါဒါဆိုလို့ရှိရင်တော့အဆင်ပြေသွားပါလိမ့်မယ် okay ဒါဆိုလို့ရှိရင်ကျွန်တော်ရဲ့ computer မှာ WebStorm ကိုဘယ်လိုမျိုး install တွေပြီးတော့ဘယ်လိုသုံးပြမှာလဲဆိုတာကိုဆက်ပြီးတော့လေ့လာကြရအောင်ပါအဲ့ဒီအတွက် WebStorm ကိုကျွန်တော်တို့ download ချဖို့လိုအပ်ပါတယ်အဲ့တော့ Google ကိုသွားလိုက်ပါပြီးသွားတယ်ဆိုလို့ရှိရင်เนาะဒီ WebStorm ကိုဒီတိုင်းလေးရှာကြည့်လိုက်ပါပြီးသွားတယ်ဆိုလို့ရှိရင်เนาะ enter လေးနှိပ်ချပေးလိုက်ဒီနေရာမှာ WebStorm လို့ရှာလိုက်တဲ့အခါမှာဆိုလို့ရှိရင်เนาะဒီမှာသူက jailbreak.com ဆိုပြီးတော့ရှိတာပေါ့နော်ဒါကြတော့သူရဲ့ official website ပါဒါလေးကို click တစ်ချိန်နှိပ်လိုက်ပါOkay ကလေးတစ်ချက်နေလိုက်တဲ့အခါမှာဆိုလို့ရှိရင်ဒီနေရာကိုရောက်လာပါလိမ့်မယ်ဒီနေရာမှာ WebStorm ဆိုပြီးတော့ရေးထားပါတယ်သူကကြတော့ဒီမှာ decimal တက်ပေါ့နော် JavaScript IDE ဆိုပြီးတော့သူကရေးပေးထားပါတယ်အဲ့တော့ခုနကပြောခဲ့တဲ့ကျွန်တော်ဒီ React နဲ့ဘာညာနဲ့ဆိုလို့ရှိရင်သူကတော်တော်လေးကိုအဆင်ပြေပါတယ်လိုအပ်တဲ့ code တွေဆိုလို့ရှိရင်ကျွန်တော်တို့ကနည်းနည်းလေးတီးလိုက်ရတယ်သူကသူ suggestion နဲ့ bro ဆိုပြီးတော့ရိုက်ချပေးပါတယ်အဲ့တော့ကျွန်တော်တို့အချိန်ကုန်လဲပဲအများကြီးတက်တာတယ်အမားလဲပဲကင်းတယ် okay ဆိုတော့သူ့ကိုတုံးတဲ့အခါမှာဆိုလို့ရှိရင်တော့ system requirement ကကြတော့နည်းနည်းလေးရှိတာပဲပေါ့နော်အဲ့တော့ WebStorm ဒီ system requirement ပေါ့ SY STEN sorry REQUIRED require ဆိုတဲ့ daily charge ကြည့်လိုက်ပါအဲ့ဒီခါမှာဆိုလို့ရှိရင်သူ့ကိုတုံးတဲ့အခါမှာကျွန်တော် rank ကကြတော့အနည်းဆုံးဒီလောက်ဖြစ်ရပါမယ်ပေါ့နော်ဒီမှာလည်းပဲသူရေးပေးထားပါတယ် rank ကတလောက်ဖြစ်ရမယ်ပြီးတော့လို့ရှိရင်သူ recommend ပေးထားတာကကြတော့ 2GB ပေးထားပါတယ်ပေါ့နော်အဲတော့ resolution ကတော့ဒီလောက်ဖြစ်ရပါမယ်ဆိုပြီးတော့သူပြောပေးထားပါတယ်အဲ့တော့ဒီမှာလည်းပဲရှိတယ် right click install dd website လေးเนาะဒါသူ official ကနေပြီးတော့ကြော်ညာပေးထားတဲ့စာကောင်းလေးဟုတ်ပြီဆိုတော့ဒီနေရာမှာ rank ကကြတော့ 2GB ဘာညာတရကရှိရမယ်ဆိုတော့ပြောထားတယ်အဲ့တော့ကျောင်းသားတို့ရဲ့ computer မှာကကြတော့ဒီအနည်းဆုံးကကြတော့ 4K လောက်ရှိလိုက်မယ် okay ဆိုတော့ 4K လောက်ရှိတယ်ဆိုလို့ရှိရင်ကျွန်တော်တို့အသုံးပြုလို့ရပါပြီပေါ့နော်သူ recommend ပေးထားကြကကြတော့ 8K လောက်ဖြစ်ပါတယ်ဆိုတော့ IDE ဖြစ်တဲ့အတွက်စိတ်ကကြတော့နည်းနည်းလေးပါလိမ့်မယ်ပေါ့နော်အဲ့တော့သူက suggestion နဲ့လုပ်ထားရဆိုတော့အဲ့ဒီ suggestion ကိုသူက rank ကနေပြီးတော့ဘာညာတရကရှောက်ပြီးတော့စောက်သွားလုပ်ရတယ်ဆိုတော့ဒီ rank ကကြတော့များများလေးရှိနေဖို့လိုအပ်တယ်ဟုတ်ပြီဆိုတော့ကျွန်တော်တို့သူ့ကို install တင်ဖို့အတွက် download သွားပြီးတော့ချပါမယ်ဒီ download လေးကို click တစ်ချိန်နဲ့လိုက်ပါဒါမှမဟုတ်ဘူးဆိုလို့ရှိရင်လည်းပဲဒီက download လေးကို click တစ်ချိန်နဲ့လိုက်ပါအဲ့တော့ဒီတိုင်း download လုပ်သွားပြီဆိုတော့ဒီနေရာလေးကိုပေါ်လာပါလေဒီနေရာမှာကျွန်တော်တို့က Windows ကိုသုံးပြထားတယ်ဆိုလို့ရှိရင်တော့ Windows ပေါ့အဲ့တော့ Mac ကိုသုံးပြထားတယ်ဆိုလို့ရှိရင်တော့ Mac ပါ Linux ဆိုလို့ရှိရင်လည်းပဲ Linux ပါဆိုတော့ဒီနေရာမှာကိုယ့်ရဲ့ operating system နဲ့ကိုင်းနေတဲ့ version ကိုပဲ down ပါအဲ့တော့တခြားသူတွေအတွက် down ပေးချင်တယ်ဆိုလို့ရှိရင်တော့ဒီလိုမျိုးရွေးပြီးတော့ down မယ်ဆိုလို့ရှိရင် download ရပါတယ်တခြား version တွေလိုချင်တယ်ဆိုလို့ရှိရင်တော့ဒီမှာเนาะ system requirement ဒီမှာရှိတယ်เนาะဒီမှာရှိတဲ့ system requirement က 2K recommend ဘာညာတရက resolution ဘာဖြစ်တယ်ညာဖြစ်တယ်ပေါ့အဲ့တော့ဒီနေရာမှာတခြား version တွေဆိုလို့ရှိရင်ဒီနေရာမှာ other version ဆိုပြီးတော့ရှိပါတယ်အဲ့တော့တခြား version တွေ down ချင်တဲ့အခါမှာဆိုလို့ရှိရင်ဒီနေရာကနေသွားပြီးတော့ down ပါဒီနေရာမှာ Mac OS တို့ဘာညာတို့အများကြီးရှိပါလိမ့်မယ်ကိုကြိုက်ရ version ကိုကို down ပါကျွန်တော်တို့ latest version ပဲ down လိုက်ပါလိမ့်မယ်အဲ့တော့ try ရဲ့အနေနဲ့ပဲကျွန်တော်တို့ရေ33ပါပဲเนาะအဲ့တော့သူ့ကိုတုံးတဲ့အခါမှာဆိုလို့ရှိရင်ဒီနေရာမှာ download ဆိုပြီးတော့နှိပ်ချပေးလိုက်ပါ Intel ဆိုလို့ရှိရင်တော့ဒီနေရာမှာ Intel ပေါ့เนาะဟုတ်ပြီဆိုတော့ဒါလေးကို click တစ်ချိန်နှိပ်လိုက်တဲ့အခါမှာဆိုလို့ရှိရင်ဒီမှာ Intel ပေါ့ကလေးနှိပ်လိုက်ဒါဆိုလို့ရှိရင်တော့သူ download ကြာသွားပါလိမ့်မယ်ဆိုတော့ဒီနေရာမှာဒီမှာ keep ဆိုပြီးတော့နှိပ်လိုက်မှာเนาะဒီ diskette ဆိုလို့ရှိရင်တော့ပြပါလိမ့်မယ်အဲ့တော့ဒါလေးကို click တစ်ချိန်နှိပ်လိုက်ပါဆိုတော့ဒါလေးကိုနှိပ်လိုက်တာနဲ့သူဒီ download ကြာနေပါလိမ့်မယ်ဆိုတော့ဒီနေရာမှာကျောင်းသားတို့ကကြတော့ပြီးသွားအထိ down လိုက်ပါကျွန်တော်ဒီနေရာမှာ down ထားပြီးသားဖြစ်တဲ့အတွက်ဒီအဆင့်ကိုကျွန်တော် skip လိုက်ပါမယ် okay ဆိုတော့ရပ်လိုက်ပါပြီအဲ့တော့ရပ်ပြီးသွားတော့ကျွန်တော်တို့ download ချပြီးပြီပဲဆိုပါစို့download ချပြီးပါပြီဒီမှာရှိပါတယ်ဒါလေးကိုဘယ်လိုလုပ်မှာလဲဆိုလို့ရှိရင်တော့ double click လေးနှိပ်လိုက်ပါ
အဲ့တော့ window မှာဆိုလို့ရှိရင်လည်းပဲ double click ပါပဲအဲ့နော် double click နဲ့ပြီးသွားတယ်ဆိုရင်ဒါကြတော့ map ပေါ့ဒါကြီးကိုဒီတက်ကိုဆွဲထည့်ပေးလိုက်ပါ okay ဆိုတော့သူဒီတက်ဆွဲထည့်ပြီးသွားတယ်ဆိုတော့ ਨੇ အဆင်ပြေသွားပြီပေါ့နော်ပြီးသွားတယ်ဆိုလို့ရှိရင်တော့ okay ခဏလေးပေါ့နော်ဒီမှာပေါ်လာပါပြီအဲ့တော့ဒီမှာ launch pad ကိုနှိပ်လိုက်ပါနော် launch pad ကိုနှိပ်လိုက်ပါဒါကြီးကို click တစ်ချိန်နှိပ်လိုက်ပါဒါဆိုလို့ရှိရင်ဒီမှာပူတူလေးခုံပြီးတော့ကျွန်တော်ဒီ app ကြီးကပွက်လာပါမယ်ပေါ့နော်အဲ့တော့ဒီနေရာမှာကျွန်တော် open link ကိုပဲနှိပ်လိုက်ပါမယ်ဒါကြီးကိုပိတ်ချလိုက်လို့ရပါပြီ okay ဒီနေရာမှာသူကသဘောတူလားပေါ့နော်အဲ့တော့သဘောတူလားဆိုတာနော်လက်ထပ်ခွဲလာတောင်းတာမဟုတ်ဘူးနော်ဒီနေရာမှာသူကသူ့ရဲ့ community ဘာညာတာရကာပေါ့ဗျာเนาะဒါလေးကို click တစ်ချက်နှိပ်လိုက်ပြီးရင် continue လေးကိုနှိပ်လိုက်နောက်တစ်ချက်အနေနဲ့ကကြတော့မပို့တော့ဘူးပေါ့เนาะအဲ့တော့ docent ကိုပဲနှိပ်လိုက်ပါမယ်ဒါဆိုလို့ရှိရင်တော့ဒီ IDE လေးကပွက်လာပါလိမ့်မယ်အဲ့တော့ဒီနေရာမှာကျွန်တော်တို့ကိုလာပြောတာပေါ့เนาะအဲ့တော့ activate ကုန်းနဲ့သုံးပါလားဒီ start trying အနေနဲ့သုံးပါလားပေါ့เนาะဒီခုမှာဘာကိုသုံးပါလဲအဲ့ဒါကိုကျွန်တော်တို့ကိုလာမေးပါတယ်ဆိုတော့ဒီနေရာမှာကျွန်တော်တို့ start trying အနေနဲ့ပဲသုံးလိုက်ပါမယ်အဲ့တော့ jailbreak activate code license စာပါပေါ့နော်အဲ့တော့လောလောဆယ်ကနော်ဝယ်ဖို့အတွက်ကကြတော့အဆင်မပြေသေးဘူးဒါကြောင့်ကျွန်တော်တို့ဒီ start trial လေးကိုနှိပ်လိုက်ပါမယ်သူကိုနှိပ်လိုက်တဲ့အခါမှာဆိုလို့ရှိရင်တော့ဒီမှာ login to jailbreak ပေါ့နော်စာတော့မရှိပါဘူးအဲ့ဒါပေမဲ့အခုကရှိသွားတာအဲ့တော့ဒီနေရာမှာတခြားနည်းကတော့မရှိတော့ဘူးเนาะအဲ့တော့ start trial လေးကိုနှိပ်လိုက်ပါပြီးသားတဲ့ဆိုလို့ရှိရင်တော့ဒီမှာ jailbreak လေးကို click တစ်ချက်နှိပ်လိုက်ဟုတ်ပြီဒါဆိုလို့ရှိရင်သူက jailbreak website ကိုရောက်ပါလိမ့်မယ်ဒီနေရာမှာဒီကျွန်တော်တို့ကသူ့ကိုဒီသူ့ရဲ့ account ကိုပေါ့နော်သူ့ရဲ့ account ကို create လုပ်ပေးဖို့လိုအပ်ပါတယ်ကျွန်တော် Google ကိုတုံးလိုက်ပါမယ်login ဝင် Google ပေါ့နော်ဟုတ်ပြီဒီနေရာမှာသူက authorize ဖြစ်သွားပြီပေါ့နော် authorize authorization successful ပေါ့နော်ကျွန်တော်အသုံးပြုတာရပါပြီပေါ့နော်ကျွန်တော်လုတ်ပိုင်ခွင့်တွေသူပေးလိုက်ပေးသွားပြီအဲ့တော့ဒီမှာyou can close the page ပေါ့နော်return to IDE တဲ့အဲ့တော့ရပြီတဲ့ okay ဒါဆိုလို့ရှိရင်တော့ဒါကြီးကိုပြန်ပြီးတော့ပြန်ဖွင့်ပေးလိုက်ပါဒီနေရာမှာသူပြောထားပါတယ်ပေါ့နော်အဲ့တော့ကျွန်တော် license နဲ့ဘာညာဒီ account ကိုတုံးထားတယ်ပေါ့နော်အဲ့တော့ရတယ်ကိစ္စမရှိရတော့ကျွန်တော် start trial လေးပဲ click တစ်ချက်နှိပ်လိုက်ပါမယ်ဟုတ်ပြီဒါဆိုလို့ရှိရင်တော့ကျွန်တော်တုံးလို့ရပြီပေါ့နော် continue လေးကိုနှိပ်လိုက်ပါမယ်အဲ့တော့ဘယ်နေရင်းနေ့မှာကျွန်တော်တို့ expire ဖြစ်မှာလဲပေါ့နော်ဒါကိုကျတော့ဒီအောက်မှာဒီဟိုအားလေးရှိပါတယ်ပေါ့နော်ဒီစစ်သွားပုံလေးရှိတယ် opinion ပုံလေးရှိတယ်ပေါ့ဒါရုပ် click တစ်ချိန်နှိပ်ပြီးသွားလို့ရှိရင်ဒီနေရာမှာ about လေးကိုနှိပ်လိုက်ဒါဆိုလို့ရှိရင်တော့ဒီမှာ license ပေါ့နော် license ကကျွန်တော်တို့ဘယ်နေရင်းနေ့မှာကုန်မှာလဲဆိုပြီးတော့ရေးပေးထားပါတယ်အဲ့တော့ subscribe ဒီမှာ until ပေါ့နော်August 25အထိကျွန်တော်တို့တုံးလို့ရပါတယ်ဆိုတော့ပြောထားတော့ကွာ July လဆိုတော့အဆင်ပြေပါသေးတယ်เนาะကျွန်တော်ရေ30လောက်ကျွန်တော်တုံးလို့ရသေးတယ် okay ဒါလေးကို close လိုက်ပါတော့မယ်ပြီးသားတယ်ဆိုလို့ရှိရင်တော့ကျွန်တော် project လေးတစ်ခုကိုဖွင့်ကြည့်လိုက်ပါမယ် React နဲ့ဒီရေးထားတဲ့ project လေးတစ်ခုပဲပေါ့เนาะအဲ့တော့ဒါရေးဝင်လိုက်တယ်အဲ့တော့ code ထဲကိုဝင်လိုက်ပါမယ်ဒီနေရာမှာReact လေးရှိတယ်ဒီနေရာမှာဒီ one link ကိုဒီလိုမျိုးဖွင့်ချပေးလိုက်ပါ okay ရုပ်ကြည့်ပါတယ်ပေါ့เนาะ trust project လာမေးနော်ကို project လာမေးနေ okay နေလိုက်ပါဒါဆိုလို့ရှိရင်တော့သူ့ကိုဒီတိုင်းလေးအကြီးကြီးလုပ်တည်လိုက်ပါမယ်ဆိုတော့ကျွန်တော်ဒီစတော့လို့အဆင်ပြေဝါပြီပေါ့နော်အဲ့တော့သူ့ကို run တော့မယ်ဘယ်လိုမျိုး run ပါလဲအဲ့ဒီအတွက်ခဏလေးစောက်ပေးပါမယ်နော်သူအောက်မှာ dependency ကိုဒီမှာ intensive ဘာညာတရကလုပ်နေပါတယ်အဲ့တော့ဆိုတော့ဒီနေရာမှာဒီ SRC အထက်ကိုသွားပြီးတော့ဒီနေရာမှာကျွန်တော်ရေးထားတဲ့ကုတ်တွေကိုပြန်ပြီးတော့ပြန်ကြည့်မယ်ဆိုလို့ရှိရင်ပြန်ကြည့်လို့ရပါတယ်အဲ့ဒါဟုတ်ပြီဆိုဒီနေရာမှာ terminal ကဒီနေရာမှာရှိပါတယ်မနော်ဒါကြီးကို click တစ်ချက်နဲ့လိုက်ပါအဲ့တော့ terminal လေးပေါ်လာပါလိမ့်မယ်ဒါလေးကိုပြန်ပိတ်မယ်ဆိုတော့npm start start ရပြီဒါဆိုလို့ရှိရင်တော့သူအနောက်မှာဒီဘာညာလုပ်လို့ပါတယ်ဗောနော်အဲ့တော့ပြောရဆိုလို့ရှိရင် okay လေးပေးလိုက်ပါဒါဆိုလို့ရှိရင်ကျွန်တော်ရဲ့ project လေးက run လာမှာပဲဖြစ်ပါတယ်အဲ့တော့ဒါကြတော့ React နဲ့ရေးထားတဲ့ project လေးဗောနော်ဒီနေရာမှာ icon လေးကိုပဲကျွန်တော်စမ်းပြထားပါတယ်အဲ့တော့ app.js ထဲကိုသွားပြီးတော့ဒီနေရာမှာတစ်ခုခုရေးလိုက်မယ်hy ပါနော်တွေ့လားနော်ကျွန်တော်တို့အရင်တုန်းကလိုမျိုးကျွန်တော် h1 ကိုအဖွဲပိတ်ပြီးတော့ကျွန်တော်ရေးနေကြမလို့တော့သူက industry ကိုလည်းပဲကျွန်တော်သူ man အောင်လုပ်ပေးတာပေါ့နော် industry ကိုလည်းကျွန်တော်တို့ပြင်စရာမလိုအဲ့တော့ coach time guide ကိုလည်းပဲသူကသူ automatic ကျွန်တော်တို့ man အောင်လုပ်ပေးတယ်
ဟုတ်ပြီကျွန်တော်ဒီကမှာ H1 လေးကိုရေးလိုက်ပါပြီးရ DAB tab လေးကိုခေါ်လိုက်တွေ့လားနော်ကျွန်တော်တို့ဒီရေးရတယ်လုံးဝအဆင်ပြေသွားတယ်အဲ့တော့ hello react react ဆိုပြီးတော့ရေးချလိုက်ရေးချပြီးဒီဘက်မှာ refresh ပြန်လာလုပ်ကြည့်လိုက်တွေ့လားနော်ကျွန်တော်တော်တော်လေးကိုအဆင်ပြေနေဟုတ်ပြီကျွန်တော် import တင်မယ်ဆိုပါစို့ import တင်တော့မယ်အဲ့တော့ react react နော်ဒီမှာ react ဆိုပြီးတော့ရေးနေတယ်ဒါကြီးကို click တစ်ချက်နဲ့ကြည့်ကြည့်လိုက်နော်ဒီမှာ react ဆိုပြီးတော့ရေးလို့ရနေတယ် import import ပေါ့နော်ပြီးသွားပြီဆိုလို့ရှိရင် react react ဒီနေရာမှာဘယ်နာနေသွင်းမှာလဲဆိုတော့လာမေးထားတယ်အဲ့တော့ကျွန်တော်ဒီမှာကလေးနေလိုက်ပေါ့နော်ဒါဆိုလို့ရှိရင်သူအနောက်မှာလိုအပ်တာဘာညာတရကာကိုသူ့ဟာသူဖြည့်ပေးသွားပါလိမ့်မယ်တော်တော်လေးကိုအဆင်ပြေပါတယ်အဲ့တော့ RAM ကကြတော့နည်းနည်းလေး8 GB လောက်ဖြစ်မှကျွန်တော်အဆင်ပြေပါတယ်ပေါ့နော်မဟုတ်ရင်ကျွန်တော်4နေမှာစိုးလို့ပါတယ်ခြားတော့မဟုတ် Okay ဆိုတော့ဒီနေရာမှာမြင်နေရတဲ့ပုံစံရေးကတိတ်ပြီးတော့ကျွန်တော်တိတ်သဘောမကျဘူးပေါ့နော်ဒီနေရာမှာ icon လေးတွေကလည်းဒီတိုင်းလေးဖြစ်နေတယ်ဆိုတော့ကျွန်တော်နည်းနည်းလေးသွားပြီးတော့ပြင်လိုက်ကြရအောင်ဒီနေရာမှာ WebStorm ပါရှိတာလဲဆိုလို့ရှိရင်တော့ဒီနေရာမှာဒီမှာ preference ဆိုပြီးတော့ရှိတာပေါ့နော်အဲ့တော့ဒါလေးကို click တစ်ချိန်နဲ့ဒါလေးကို click တစ်ချိန်နဲ့ပြီးွားတယ်ဆိုလို့ရှိရင်ဒီနေရာမှာ plugin ဆိုပြီးတော့ရှိတယ်အဲ့ဒီ plugin ထဲမှာကျွန်တော်တစ်ခုခုကိုရှာပါမယ်ပေါ့နော်အဲ့တော့ဘာရှာမှာလဲဆိုလို့ရှိရင်တော့ဒီ ICON icon ပေါ့ဒီမှာဒါလေးရှိပါတယ်download ထားတဲ့ပမာဏကိုကြည့်ကြည့်လိုက်ပေါ့နော်3.5 million လောက်ရှိတယ်အဲ့တော့သူ့ကိုတော်တော်လေးကိုသုံးများတယ်ဒါကြီးကိုကျွန်တော် install လိုက်ပါမယ် asset okay ဆိုတော့သူတွင်းနေတော့ခဏလေးစောင့်လိုက်ပေါ့နော်သူကဓာကြီးပြီးသွားတယ်ဆိုလို့ရှိရင်ဒီဓာကြီးကိုပြန်ပိတ်ခိုင်းတာသူကဒါ plugin တွေနဲ့တခြားဒီတချို့ plugin တွေလိုချင်နေဆိုလို့ရှိရင်လည်းပဲဒီကနေပြီးတော့တာသွင်းမယ်ဆိုလို့ရှိရင်တာသွင်းလို့ရတယ်အဲ့တော့ restart ပေါ့နော် restart ID လေးကိုနေပြလိုက် restart ဒီမှာခုံပြီးတော့သူပြန်ပွင့်လာလိမ့်မယ်theme တွေဘာညာတရကာတွေချိန်မယ်ဆိုလို့ရှိရင်လည်းပဲကျွန်တော်ချိန်လို့ရတယ်တွေ့လားနော်ခုနကဒီ icon မျိုးမဟုတ်တော့ဘူးเนาะကျွန်တော်တို့ icon လာပါလေးတွေဖြည့်သွားပါပြီโอเคเนาะဆိုတော့ဒီနည်းနဲ့ကျွန်တော်တို့ရဲ့ဒီ IDE ကိုအလားဆင်မယ်ဆိုလို့ရှိရင်အလားဆင်လို့ရတဲ့ theme တွေဘာညာတရကာချိန်မယ်ဆိုလို့ရှိရင်လည်းပဲကျွန်တော်တို့ချိန်လို့ရပါတယ်ဟုတ်ပြီเนาะဆိုတော့ကျွန်တော်တို့အနေနဲ့ဒီ IDE လေးကို install တင်တက်မယ်လို့ထင်ပါတယ်အရင်တုန်းကဆိုလို့ရှိရင်တော့ရေ30ပြည့်သွားတယ်ပေါ့နော်ရေ30ပြည့်သွားတယ်ဆိုလို့ရှိရင်တော့သူ့ကိုကျွန်တော် event recept လို့ခေါ်ပါတယ်ဒါကိုကြတော့အဲ့ဒီ event reset နဲ့ကျွန်တော်ဒီသူ့ရဲ့ date ကိုပေါ့နော်ရေ30ဖြစ်နေတဲ့ date ကိုကျွန်တော်က reset လုပ်လိုက်တာ reset လုပ်ပြီးတော့ဟိုစားကနေပြီးစပြီးတော့ပြန်သုံးတာဒါဆိုလို့ရှိရင်တော့ကျွန်တော်တို့ရေ30ပြည့်သွားတယ်ဆိုလို့ရှိရင်ဒါကြီးကိုဒီ reset လုပ်ပြီးတော့ပြန်သုံးလို့ရတယ်ပေါ့နော်ဒါပေမဲ့အခုကကျတော့အဆင်မပြေတော့သူကဆမှာကိုယ်တိုင်က login သွားပြီးတော့လောက်ခံလိုက်တော့ကျွန်တော်တို့ဝင်လိုက်တဲ့ account ကိုသူကသူ့ရဲ့ server မှာသွားပြီးတော့မှတ်ထားတယ်ထင်ပါတယ်เนาะအဲ့ server မှာသွားပြီးတော့မှတ်ထားတော့အဆင်မပြေတော့ဘူးအဲ့တော့အရင်ကနီးသုံးချင်တယ်ဆိုလို့ရှိရင်တော့ဒါကြီးကို click တစ်ချိန်နိုင်လိုက်ပြီးတော့လို့ရှိရင် manage plugin repository ပေါ့เนาะအဲ့တော့ပြီးသွားတယ်ဆိုလို့ရှိရင်ဒီအောက်မှာဒါကြီးကို click တစ်ချက်နေလိုက်ပါအဲ့ကျွန်တော် URL လေးတစ်ခုထည့်ပါမယ်ပေါ့เนาะဘယ်လိုမျိုး URL လဲဆိုလို့ရှိရင်เนาะဒီ https ပေါ့เนาะ PAUGINAS.CHIAE.IO လေးဖြစ်ပါတယ်အဲ့ဒီ URL လေးကိုကျွန်တော်ထည့်ပေးလိုက်ပါမယ်အဲ့တော့ဒါလေးကိုထည့်ပြီးသွားတယ်ဆိုလို့ရှိရင်တော့ကျွန်တော်ဒီ event reset လို့ခေါ်တာပေါ့เนาะအဲ့ဒီ plugin လေးကိုဒီ install တင်ပေးရမှာဖြစ်တယ်ဒီကနေပြီးတော့ IDE EVA event နော် EVA အဲ့ဒီမှာနော် EVA အဲ့ဒါကို install တင်ပေးလိုက် Okay install တင်ပေးပါတယ်ဆိုလို့ရှိရင်အဆင်ပြေပြီအဲ့တော့ဒီနေရာမှာ date ကိုကြတော့အကြောင်းသားတို့အနေနဲ့တစ်ချက်လောက်ကြည့်ထားလိုက်ပါပါနော်သူကဒီ line တွင်လိုက်ပြီးဆိုတော့ဒီအောက်မှာ event reset ဆိုပြီးတော့ထပ်ပြီးတော့ပေါ်လာတယ်ဟုတ်တယ်နော် event reset ဆိုပြီးတော့ပေါ်လာတယ်အဲ့တော့ဒီထဲကနေပြီးတော့ဒီနေရာမှာအဲ့ဒါနော်ဒီနေရာမှာ have ကိုဒီချက် all have မဟုတ်ဒီနေရာမှာကျွန်တော် about ဆိုပြီးတော့ရှိတယ်ခဏလေးကျွန်တော်တစ်ချက်လောက်သွားရှာလိုက်ပါဦးမယ် file function register ဒီနေရာမှာပေါ့နော်ဒီနေရာမှာကြည့်လိုက်ဒီနေရာမှာ August 25ဘာညာတရကာဆိုပြီးတော့ပေးထားလိုက်ဒီနေရာမှာ about ဆိုပြီးတော့ရှိပါတယ်နော်ကျွန်တော်ခဏလေးသူဘယ်နားမှာရှို့နေလဲမသိပါဘူးဒီမှာ file action gauge
ဟုတ်ပြီဆိုတော့သူတနည်းအားရမှာရှုပ်နေပြီပေါ့နော် the version လေးကပြောင်းသွားတယ်ဆိုတော့ကျွန်တော်တို့နောက်ထပ်တစ်ခါပြန်ရှာဖို့ကကြတော့တိတ်ပြီးတော့အဆင်မပြေတော့ဟုတ်ပြီဆိုတော့ဒီတိုင်းလေးရှာလို့မရဘူးပဲဆိုပါစို့ဟုတ်တယ်နော်ဒီတိုင်းလေးဒီမှာ about WebStorm မှာနေရာမှာလို့ဒီနေရာမှာဒီထဲဝင်လိုက်ပြီးဒီနေရာမှာ about WebStorm ဒီမှာ August 25ဆိုပြီးတော့ဖြစ်နေပါတယ်ပေါ့နော်အဲ့တော့25ဆိုပြီးတော့ဖြစ်နေနေရတယ်ကိစ္စမရှိဘူးဒါကြီးကိုclose နှိပ်ထားလိုက်ဒီမှာ August 25လေးကိုမှတ်ထားနော်ပြီးရင် close နှိပ်လိုက်ပါclose နှိပ်ပြီးသွားတဲ့တကာလမှာကျွန်တော်ဒီ have ကိုပြန်သွားလိုက်ဒီနေရာမှာ every set လေးရှိတယ်ဒါကြီးကို click တစ်ချက်နှိပ်ချလိုက်ဆိုတော့ဒီနေရာမှာသူက error message လာပြနေပါတယ်ဗောနော် detail submit တဲ့တော့ clear all နော်ကျွန်တော်အရင်တော့ကကြတော့ရတယ်ဒါပေမဲ့အခုကကြတော့ဒီ every set ကအဆင်မပြေတော့ဗောနော်ကျွန်တော်တို့ error တွေပါညာတဲ့ကလာထိုးနေနေဆိုတော့ကျွန်တော်တို့သုံးလို့ကကြတော့မရတော့ဘူးဟုတ်ပြီနော်ဆိုတော့ every set ကိုပြန်ပြီးတော့ပြန်သုံးချင်တယ်ပေါ့နော်ဒါဆိုလို့ရှိရင်ကျွန်တော်ဟိုးအရင် version လေးကိုပြန်ဆေးလိုက်အဲ့တော့ဒီဖက်မှာအရင် version လေးရှိတယ်အဲ့တော့ဒီထဲကိုတွားလိုက် sorry မရထဲရွတ်ပိတ်လိုက်တော့ဒီနေရာမှာခုနက WebStorm လေးကိုပြန်ဆင်းလိုက်မယ်အဲ့ကျွန်တော်သုံးလို့ရတယ်ဆိုလို့ရှိရင်ရပြီအသက်တွေဘာညာတကထပ်ပြီးတော့မသွင်းစီချင်ဘူးကျွန်တော်ဒီ every set လေးပဲကျွန်တော်ရေ30ပြပါတယ်ဆိုလို့ရှိရင်ပြန်ပြီးတော့လုပ်ချင်တဲ့အခါမှာဒီ other version လေးကိုရွေးလိုက်ပါတော့ other version ရွေးပြီးပါလို့ရှိရင်သူက2020 version ဆိုလို့ရှိရင်အဆင်ပြေတယ်ဗျနော်ဒီမှာ2020 version မှာ Windows တို့ Mac တို့ဘာလို့ညာလို့ဆိုလို့ရှိရင်ကျွန်တော် every set တုံးလို့ရတယ်ဒါမှမရသေးဘူးဆိုလို့ရှိရင်တော့နောက်ထပ် version တွေမှာရွေးပြီးတော့တုံးလိုက်ပါတော့2019တို့အဲ့ဒီ version တွေမှာဆိုလို့ရှိရင်တော့ every set ကကြတော့တောင်းမှာမဟုတ်တော့ဘူးเนาะဒီ version ကကြာသွားပြီဆိုတော့အဲ့တော့ဟုတ်ပြီအဲ့တော့ဒီကြောက်သားတို့အနေနဲ့ every set ကိုထပ်ပြီးတော့သုံးချင်တယ်ပေါ့เนาะအဲ့လိုဆိုလို့ရှိရင်လည်းပဲတုံးလို့ရပါတယ်အခုကကြတော့မရတော့ဘူးပေါ့เนาะအဆင်မပြေတော့ဒါရုပ်ဖွင့်တည်ကြည့်လိုက်ဒီနေရာမှာကျွန်တော် every set လည်းပဲ RAM မှာမဟုတ်တော့ဘူးရှေ့ version တွေဆိုလို့ရှိရင်တော့အဆင်ပြေပါလိမ့်မယ်တော့ every set လေးပေါ်လာတယ် reset လေးကိုနှိပ်ပြပါတယ်ဆိုလို့ရှိရင်ဟိုအစားကနေပြီးတော့ date တွေကိုပြန်ပြီးတော့ပြန်တိုက်ဆက်ဒါဆိုလို့ရှိရင်တော့ပြောင်းနေပါလိမ့်မယ် okay ဒါဆိုလို့ရှိရင်ဒီ video လေးကကျွန်တော်ဒီ WebStorm လေးကို install တင်လိုက်တဲ့ video လေးဖြစ်ပါတယ်ပေါ့နော်ကောင်းတာကကျွန်တော်ဝယ်သုံးတာကကျွန်တော်ပို့ပြီးတော့ကောင်းတယ်အာမခံချက်ရှိတယ်ပေါ့နော်တကူကုတ်ပါညာတရကဒီမဟုတ်ဖြစ်သွားတယ်ဆိုတော့ every set ကကြတော့ viral တွေပါညာတရကထိလည်းပဲထိလိမ့်မယ်ဆိုတော့ဒီ video လေးကကျွန်တော်တို့ဒီ WebStorm ကို install တင်တဲ့ video လေးပါ okay ဆိုတော့နောက်ထပ် video တွေမှာကျွန်တော်ဒီ WebStorm လေးကိုအသုံးပြုပြီးတော့ပဲ project တွေဆက်ပြီးတော့ရေးသွားပါမယ်အဲ့တော့ကြောက်သားတို့အဆင်ပြေတယ်ဆိုလို့ရှိရင်လည်းပဲသုံးပါတကယ်လို့အဆင်မပြေဘူးစင်ကအရန်လေးနေတယ်ဆိုလို့ရှိရင်တော့ဒီ VS Code လေးကိုပဲဆက်ပြီးတော့အသုံးပြုပေးပါပါเนาะဆိုတော့ဒီ video လေးကဒီလောက်ပါပဲနောက်ထပ် video မှာထပ်ပြီးတော့တွေ့ပါမယ်အားလုံး thank you ပါ